ကဘာကူလန်သမဂ္ဂဆိုင်ရာမြန်မာတမ်မကြီးဖြစ်ဦးကျော်မိုးထွန်းကိုဆက်လက်ထားရှိရေးလူမှုထောက်ခံဆန္ဒပြပွဲတွေကိုပြည်ရင်းပြည်ပရှိမြန်မာနိုင်ငံသားတွေကပြုလုပ်နေကြပါတယ်ဒီသတင်းကိုတော့ကွန်မောင်တူပေးပို့ထားတာပါရှင်ဦးကျော်မိုးထွန်းဦးကျော်မိုးထွန်ဟုတ်ကဲ့ပါဒါကတော့ကချင်ပြည်နယ်ဖားကတ်မြို့မှာဒီကနေ့ပြုလုပ်တဲ့ဦးကျော်မိုးထွန်းကိုထောက်ခံတဲ့ဆန္ဒပြပွဲဖြစ်ပါတယ်အလားတူပဲစကိုင်းတိုင်းဂွေတိုင်းဒီမှာလည်းဦးကျော်မိုးထွန်းကိုထောက်ခံတဲ့ဆန္ဒပြပွဲတွေပြုလုပ်နေကြပါတယ်။ဒီမှာကျွန်တော်တို့တာမတိဦးကျော်မိုးထွန်းကိုပေါ့နော်ကျွန်တော်တို့ရဲ့ကုလသမဂ္ဂစီမင်းထက်မှာနေရာရာရေးအတွက်ကျွန်တော်တို့ပြန်လဲပြီးတော့စူးစမ်းခဲ့တဲ့ရတဲ့ဘက်စတင်ပဲဖြစ်ပါတယ်။ကျွန်တော်တို့ဦးကျော်မိုးထွန်းကိုဘာလို့တာမတ်အနေနဲ့ဆက်လက်ပြီးတော့ကုလသမဂ္ဂထိုင်ကုန်ထက်မှာနေရာရသည်ချင်းလဲမပြောင်းမလဲပဲနဲ့အရင်မြစ်ကတည်းကလိုပဲဆက်ပြီးတော့ခိုင်မြဲနေတယ်လို့ရှိရင်ကျွန်တော်တို့ပြည်သူလူထုတွေခံစားနေတဲ့ဒုက္ခတွေအားလုံးကကျွန်တော်တို့ရဲ့တာမတ်ကြီးဦးကျော်မိုးထွန်းကကုလသမဂ္ဂစီမင်းထက်မှာနိုင်ငံတကာသိအောင်တရားဝင်ချပြနေတာဖြစ်ပါတယ်။အလားတူအောက်မြန်မာပြည်တွင်သာဤတိုင်းအတွင်းမှာလည်းကုလသမဂ္ဂဆိုင်ရာမြမသမ္မကြီးအဖြစ်ဦးကျော်မိုးထွန်းကိုဆက်လက်ထားရှိရေးဆန္ဒပြပွဲတွေပြုလုပ်နေကြသလိုဂျပန်နိုင်ငံတိုကျိုမြို့မှာလည်းနေ့စဉ်ဆန္ဒပြနေတာပါ။ဦးဖျားဖျား UN မှာစီဝေးလုတ်တော့ဦးကျော်မိုးထွန်းဟာဤသူဘက်ကပဲရက်ကြည့်မယ်ဆိုပြီးတော့လက်သုံးချောင်းထောင်ပြီးတော့အရေးတော်ကိုအောင်ရမယ်လို့ဟောခဲ့တာတောင်းဆိုခဲ့တာဦးကျော်မိုးထွန်းတောင်ကိုရီးယားနဲ့အမေရိကန်နိုင်ငံတွေမှာလည်းအလားတူဆန္ဒပြပွဲတွေပြုလုပ်နေကြသလိုမန္တလေးတိုင်းရန်ကုန်တိုင်းတို့မှာလည်းပျောက်ကြားဆန္ဒပြပွဲတွေပြုလုပ်နေကြပါတယ်ကျွန်တော်ရဲ့ဒီတမ်မတ်ကြီးဦးကျော်မိုးထွန်းဟာဒီကုလသမဂ္ဂတမ်မတ်ထိုင်ကုန်နေရာမှာဆက်လက်ရည်တည်နေနိုင်ဖို့ဆက်လက်ရှိနေဖို့လိုအပ်ပါတယ်အဲ့ဒီတော့ကျွန်တော်တို့ရဲ့ပြည်သူလူထုတရလုံးကပေါ့နော်ဒီကျွန်တော်ရဲ့တမ်မတ်ကြီးဦးကျော်မိုးထွန်းဒီဆက်လက်နေရာယာယီအတွက်တခဲနဲ့အင်တိုင်းအားတိုင်းဥောင်းပောင်းဝင်ပေးကြပါလို့ဒီလေးနဲ့တိုက်တွန်းချင်ပါခင်ဗျာဦးကျော်မိုးထွန်းဟာ2021ဖေဖော်ဝါရီ26ကုလသမဂ္ဂထွေထွေညီလာခံမှာအာဏာသိမ်းစစ်ကောင်စီကိုစန့်ကျင်ဒေါ်အောင်ဆန်းစုကြည်အစိုးရအတွက်ကိုစားပြုကြောင်းပြောဆိုခဲ့သူပါ Please allow me to speak few words in Myanmar ကုလသမဂ္ဂကလည်းဦးကျော်မိုးထွန်းကိုမြမာတမ်မတ်ဖြစ်ဆက်လက်ထားရှိခဲ့ပြီးနှစ်စဉ်သက်တမ်းတိုးပေးခဲ့ပါတယ်။ဒါကြောင့်လည်းဦးကျော်မွန်းထွန်းကိုဆက်လက်ထားရှိရေးပြည်တွင်းပြည်ပဆန္ဒပြနေကြတာပါခင်ဗျာ။ကျွန်တော်မောင်တူပါ